Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာတော့ page quality အနည်းအကြောင်းနဲ့ပတ်သက်ပြီးကျွန်တော်ပြပြသွားမယ် page quality အနည်းအစင်အပြဘယ်လိုပြပြင်သွားရမလဲဆိုရင် part 1 video မှာကျွန်တော်ပြပြရှင်းပြပေးထားပါတယ်ဒီ part 2 video မှာကျွန်တော် page မှာမတိနားမလဲပဲကျွန်တော်ကိုယ်ပိုင်တက်ပုံမဟုတ်ဘဲအခြား website အခြား internet အခြားတနေရာတက်ပုံတော့ဆိုကျွန်တော် page မှာတင်တယ်ဒါမှမဟုတ်ရင်ဒီ OS လုပ်တဲ့လူတွေဆိုရင်အခြားတိုင်းပြပို့တဲ့တက်ပုံအခြား page မှာတင်တာတက်ပုံလည်းအလွယ်တကူ download ဆိုပြီးကိုယ့်ရဲ့ page မှာတင်ပြီးသွားမယ်ဆိုရင်ဒီလိုမျိုး straight TV မှာကျွန်တော် page quality အနည်းအဝါပြတာခဲ့တယ်ကျွန်တော် copy တက်ပုံ copy looking ဘယ်လို edit လုပ်ပြီးသွားရမလဲဘယ်နေရာပဲ download ဆွဲအဲ့တက်ပုံ copy looking ဘယ်လို edit လုပ်ပြီးသွားရမလဲဆိုပြီးအလွယ်ကူဆုံးနည်းလမ်းနဲ့ကျွန်တော်တစ်ချက်ပြပြပေးမယ်အဲ့တော့ကျွန်တော်ဒီမှာ tab အသစ်ဖွင့်ထားလိုက်ပါမယ် tab အသစ်ဖွင့်ပြီးကျွန်တော်ဒီမှာ convert ဆိုရှိရဒီဥစ္စာကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်တကယ်လို့ဒီဥစ္စာရှာလုံးပြလို့ဒီမှာတစ်ချက်ကျွန်တော် CNV ဆိုပြီးဒီဥစ္စာရိုက်ထည့်သွားပြီးဒီပုံစံပေါ်လာမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ Gmail နဲ့ login ဝင်နိုင်ရပြီပေါ့နော်ကျွန်တော်ဒီမှာဆို Gmail နဲ့ login ဝင်ရတယ်ဒါကြတော့ကျွန်တော်တို့ဖုန်းနဲ့လုပ်တော့ရတယ်ဖုန်းနဲ့ဆိုလို့ရှိရင်ကျွန်တော်ဒီ application ရှိရဒီ convert application download ဆွဲပြီးမှဒီပုံစံအတိုင်း edit လုပ်တော့ရတယ်အားလုံး same to same ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ create design တစ်ချက်နေတော့ကျွန်တော်ဒီမှာဆိုရင်ဒီ design တစ်ခုပေါ်ပြီးတော့မှာပေါ့နော်ကျွန်တော်ဒီ Facebook page အတွက် Instagram အတွက် Facebook အတွက်ဆိုလို့ရှိရင်ကျွန်တော်ဒီမှာ1380အများ1380အကောင်းဆုံး site ဖြစ်တဲ့ကျွန်တော်ဒီမှာတစ်ချက်1380ဒီဘက်ပေါ်လိုက်မှာပြန်မှာ1380ဆိုဒီ site က perfect site ဖြစ်တယ်ကျွန်တော် create design နဲ့ပေါ်လိုက်မယ် create design နဲ့ပြီးတော့မှဆိုကျွန်တော် pop-up တစ်ခုပေါ်လိုက်ဒီ pop-up တစ်ခု tension ဖြစ်အောင်ဆိုကျွန်တော်ဒီဥစ္စာတစ်ချက်ထောက်ပြီးမှ color လေးချက်ပြီးထားလိုက်ပါအဲ့ဒါဆို tension မြင်တွေ့ရမှာပေါ့နော် okay အစမ်းရဆိုဒီမှာ tension မြင်တွေ့ရပြီဒီနေ့မှာကျွန်တော် edit လုပ်မဲ့ tab တစ်ပုံကျွန်တော်တွားလိုက်ပါမယ်အဲ့တော့ကျွန်တော်ဒီမှာ upload လို့ရှိရဒီဥစ္စာတစ်ချက်နေပါမယ်ပြီးကျွန်တော် upload file ရှိရဒီဥစ္စာတစ်ချက်နေပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနွားပုံတစ်ပုံကျွန်တော် upload လုပ်လိုက်ပါမယ်ကျွန်တော်ဒီဥစ္စာနဲ့ပဲကျွန်တော် page မှာဆိုကျွန်တော်ဒီ video ရဲ့ thumbnail ပြောမလားဒီ page မှာတင်မယ်ဥစ္စာ YouTube မှာတင်မယ်ဥစ္စာ social media မှာတင်မယ်ဥစ္စာအားလုံးနဲ့ကျွန်တော်ဒီကနေ create လုပ်ပြီးမှကျွန်တော်ရဲ့ page ကျွန်တော်ရဲ့ social media upload လုပ်ပြီးတော့တာပေါ့နော်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်ထောက်သွားမယ်ဆိုကျွန်တော်ဒီမှာ copy tab ပုံ edit လုပ်ဖို့ဆို energy create design လုပ်ပြီးမှကျွန်တော်ဒီပုံအတိုင်းချက်ပြီးတော့မယ်ပြီးလို့ရှိရင်ဒီ tab ပုံကျွန်တော်ကြည့်လို့ကောင်းအောင်နည်းနည်းလေးပြောင်းဒီလိုမျိုး crop လုပ်လိုက်ပါနဲ့ crop လုပ်ပြီးမှကျွန်တော်ဒီဆွဲဆန်းလိုက်ပါနော်ပထမ step နဲ့ tab ပုံထည့်ပြီးမှ tab ပုံကျွန်တော်နည်းနည်းလေး crop လုပ်မယ် crop လုပ်ပြီးတော့ခဲ့ပြီးကျွန်တော်ဒီပြန်ဆွဲဆန်းလိုက်ပါမယ်ဆွဲဆန်းတယ်ဆိုတော့ကျွန်တော်ဒီကြည့်ကောင်းအောင်ဒီအဆင်ပြေအောင်လုပ်သွားလိုက်ပါနော်မင်းကြတော့တစ်ချက်နည်းနည်းဆွဲကျင်းပြီးမှဆွဲချက်လိုက်ပါမယ်ဒီပုံစံအတိုင်းကျွန်တော်ဆွဲချက်လုပ်ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာကျွန်တော် page နာမည်ဖြစ်ဖြစ် page logo ဖြစ်တစ်ခု add လုပ်သွားမယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော် page နာမည် page logo မထည့်ချင်ဘူးဆိုရင်ကျွန်တော်ဒီ tab ပုံနဲ့ထပ်ဆန်းပြီးတကယ်လို့ကျွန်တော်ဈေးရောက်နေဆိုလို့ရှိရင်ကျွန်တော်ဒီနွားပုံတစ်ပုံဈေးနှုန်းဘလောက်ဒါမှမဟုတ်နွားပုံဒီအယောင်ဘယ်နှယောင်ရှိရဆိုကျွန်တော်ရေးထည့်ပြီး page မှာတင်တော့ရတယ်အဲ့တော့ကျွန်တော် practically ကျွန်တော်တစ်ချက်လုပ်ပြပေးမယ်အတွက်ကျွန်တော်သူရဲ့ဒီတစ်ချက်သွားမှာဒီစာသားလေးကျွန်တော်တစ်ချက် copy လုပ်ပြောင်းမယ်ဆိုရင်တော့ watermark အနေနဲ့ထည့်သွားလိုက်တော့ပေါ့ပြီးလို့ရှိရင်ကျွန်တော်ဒီမှာ test ဆိုရှိဒီစတစ်ချက်နေတော့မှာကျွန်တော်ဒီစတစ်ချက်ထည့်မယ်ပြီးမှ page load ထည့်လိုက်မယ်okay ဒီပုံစံပေါ်လာခဲ့ပြီဆိုကျွန်တော်ဒီစာလုံးကျွန်တော်အသေးအကြီးအားလုံးချက်တော့ရတယ်အယောင်ပိုင်းအားလုံးဒီမှာဆိုရင်အယောင်ပိုင်းအားလုံးချက်တော့ရတယ်ဒီအမဲရောင်ကိုမှကျွန်တော်တစ်ချက်ဒီအပေါ်နာလေးထားပြီးမှအဖြူအောင်ပြောင်းလိုက်ပါမယ်အဖြူအောင်ပြောင်းလိုက်ပြီဆိုဒီမှာမိန်လေးဖြစ်တော့ခဲ့ပြီဆိုအဲ့တော့ကျွန်တော် background အနေနဲ့ color တစ်ခုထည့်မယ်ဒီဥစ္စာတစ်ချက်နေမှာဒီဥစ္စာတစ်ချက်ထောက်မယ်ပြီးကျွန်တော်ဒီမှာဒီပုံစံလေးလုပ်တော့မယ်ဒီပုံစံလုပ်တော့ခဲ့ပြီဆိုဒီကောင်းရဲ့ color လေးကျွန်တော်ဒီမှာအမျိုးမျိုးပြောင်းလဲသွားလို့ရတယ်အနီရောင်ပြောင်းမလားဒါမှမဟုတ်အဝိုင်အောင်ပြောင်းမလားအမျိုးမျိုးပြောင်းလဲသွားလို့ရတဲ့အတွက်ကြောင့်ကျွန်တော်ဒီဥစ္စာတစ်ချက်ထည့်ပြီးမှကျွန်တော်ဒီဥစ္စာဆွဲကျင်းလိုက်ပါမယ်Okay ဒီလိုဆွဲကျင်းပြီးပြီဆိုလို့ရှိရင်တော့ကျွန်တော်ဒါကြတော့ကျွန်တော်နမူနာအနေနဲ့ကျွန်တော်ပြပြတယ်လူချင်းမင်းတို့ရဲ့ page အတွက်လူချင်းမင်းတို့ကိုယ်တိုင် create လုပ်ပြီးတော့ဒီတက်မကကောင်းအောင်လုပ်ပြီးတော့လဲပါဒါကြအဖြစ်အနေနဲ့ကျွန်တော်ပြပြတယ်ပေါ့နော်ဒီပုံစံအတိုင်းလုပ်ပြီးတော့ခဲ့ဆိုဒီဥစ္စာတောင်းအောင်ဆိုပြီးကျွန်တော် page တင်တော့ရတယ်ဒါမှမဟုတ်နောက်တစ်ကျွန်တော်ဒီ phone number ဖြစ်ဖြစ်ဒါမှကျွန်တော် KP number ဖြစ်တစ်ခုထည့်တော့လို့ရတာပေါ့ပြီးကြမှာ share လုပ်မယ်ပြီးမှ download ဆိုနေလဲပေါ့နော်ပြီး download တစ်ချက်တော့မစင်ဒီမှာကျွန်တော်စ download ဖြစ်နေပြီဒီလို download လုပ်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော် page မှာတင်ပြီးတော့မစင် reuse content repurpose content copy content 100% လုပ်နေတကယ်လို့ကျွန်တော် page မှာဒီတင်ပြီးတော့တဲ့ tab ပုံပဲနောက်ထပ်အကြောင်းအမျိုးမျိုးကြောင့်နောက်ထပ် stock channel အတွက်ကြောင့်ပြန်တင်သွားခြင်းနဲ့အသစ် tab ပုံရဲ့အခြေမရှိဘူးဒီ tab ပုံကိုပြန်တင်မယ်ဆိုရင်နှစ်ခေါက်တင်လို့ရှိရင်လည်း copyright ဖြစ်တယ်ပထမတစ်ခေါက်တင်တဲ့လူ ownership ခေါ်တယ်အဲ့ tab ပုံကိုပြန်တော့တင်မယ်ဆိုရင် reuse content ဆိုမှကြာလာreach မကြာတဲ့အတွက်ကြောင့်အဲ့ tab ပုံပြန် edit လုပ်လိုက်ပါပြီးရင်ဒီမှာဒီပုံစံအတိုင်းထားပြီးဆိုကျွန်တော်ဒီဥစ္စာပြောင်းနည်းနည်းလေးပြောင်းဒီလိုလေး crop လုပ်လိုက်ပါဒီဖက်ဘေးပလဲပါနော် crop လုပ်တဲ့ပုံနည်းနည်းလေးနေရာရွှေ့လိုက်ပါနေရာရွှေ့ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီအခုနတော့ဒီစာသားလေးကိုပြန်ပေါ်ထိပ်ဆုံးပို့လိုက်ပါ
ပြီးကျွန်တော်ဒီ background တစ်ချက်ပြောင်းလိုက်ပါအခုတစ်ခါမှာတော့ background ဒီပေါ့နော် Kyokima ကျွန်တော်ထိုင်းလို့ပဲတက်တယ် Kyokima ပြီးရင်ကျွန်တော်ဒီ user နည်းလေးအမြင့်ပြန်ရွှေ့ပြီးတော့ဆိုဒီ user ပြန် download ဆိုပြန်တင်တော့မယ်ဆိုရင်ဒုတိယတစ်ခါပြန်တင်တော့မယ်ဆိုရင်ဒီလိုမျိုး reinforce content reuse content copy content 100% looking by ဒီ post အတိုင်းတင်တော့အားလုံး right ဖြစ်မယ်ဒါပေမဲ့ဒီ page owner ကျွန်တော်အားလုံးအသေးစိတ်ပြပြရှင်းပြရှင်မှာဒီ page owner အားလုံးနားလည်သဘောပေါက်အခုဆိုရင်သူရဲ့ page အားလုံးက original content အားလုံး edit လုပ်ပြီးတင်တယ်ပြီးလို့ရှိရင်ဒီမှာတစ်ချက်ကြည့်ပါဆိုဒီမှာအခြေဦးနဲ့ပထမဆုံးအကျဉ်းဆိုဒီမှာအပေါ်မှာ remove title ထည့်တော့တယ်နောက်ခံ background ပါထည့်ပြီးဒီပုံစံတင်တော့ခဲ့တယ်ဆိုရင်သူရဲ့ page မှာနောက်တစ်ခါဒီလို issue လာတဲ့လုံးဝမရှိဘူးပြီးလို့ရှိရင်လည်းဒီ page quality အနည်းအောင်လဲအားလုံးကျွန်တော် fix လုပ်ထားတဲ့အတွက်ကြောင့်မို့ဒီနေ့မှကျွန်တော် fix လုပ်ထားတဲ့အတွက်ကြောင့်မို့ဒီ user တိတ်မကြခင်ရက်အတူအတွင်းမှာပဲဒီ user ပြန်အားလုံးကောင်းတော့ခဲ့မယ်ဒီ user ဖြစ်တော့ခဲ့တယ်ဆိုတော့ဒီ17လအရှိဖြစ်တော့ခဲ့ကျွန်တော်အခုမှတွေ့ပြီး service edit တို့ကြောင့်မို့ဒီ page ကပြန်မှစိမ့်တော့ခဲ့ပြီစေကျွန်တော်ရဲ့ page ကျွန်တော်ရဲ့ channel မှာ screenshot နဲ့ live လုပ်ပြီးကျွန်တော်တင်ပေးမယ်ဒီနေ့ဒီ video ဒီလောက်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုးတွေမှာ issue တခုကြုံတွေ့လာခဲ့ဆိုရင်အပေါ် Viber မှာ instant content လုပ်မှမြင်မြန်နေပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်